Hello, alo kwe mi kinaw ba United Shoe ga ni chu su ba de. So lo Mason Greenwood ne patat pi lo song phyet che ko United ba ga pyan pyin mu shi de bo. So lo Mason Greenwood ko a yin nong ga chinaw lo atin ko pyan kho bu twet Richard Arnold ga song phyet da la. Di song phyet che ne patat pi lo de. Chinaw di official me chin nya ya de bi me bo no. Tu atin ye share holder shin ni pi lo shin chinaw da swin nwi dia shi de tu di ne tu swin nwi ni ja ne bo ya. A la pi lo shin no a season ga di la ma kong kin ma de Mason Greenwood ne patat pi lo official pyan kho bu bo. Dabimelu atin ye ba ga chinaw lo di pa so pai ma be statement ထုတ်ခဲ့ တယ် ပေါ့ နော် အားလုံး ਨੇ တည်ထား မိ ကြ ကြ မယ် ထင် တယ် Mason Greenwood နဲ့ ပတ်သက် ပြီး တော့ ဒီ Athlete ရဲ့ Lorry Wade sorry Adam Craft တို့ ဘာလို့ ဆိုလို့ Crafton လို့ ဆိုလို့ ရှင် လည်း ပဲ ဒီ ကိစ္စ နဲ့ ပတ်သက် ပြီး တော့ ရေး ထား ကြ တဲ့ article တွေ ရှိ တယ် Athlete က နေ ပြီး တော့ အဲ့ ဒါ တွေ အပြီး မှာ ကျွန်တော် United အသင်း ရဲ့ ပြည်သက် တွေ က ပြည်သက် အများစု က ပေါ့ နော် ပြည်သက် အများစု က online ပုံ ရိပ် မှာ ရောက် ဖြစ် ဖြစ် တကယ် ပေါ့ နော် တကယ် တကယ် ကျွန်တော် တို့ စီ မှာ လည်း ပဲ ဖြစ် ဖြစ် ပေါ့ ဗျာ ဒီလို မျိုး ဒီ အသင်း ရဲ့ view ကို ပြန် ခေါ်ဖို့ ဆုံး ဖြတ် ချက် နဲ့ ပတ်သက် ပြီး တော့ သဘော မကျ ကြ ဘူး ပေါ့ နော် သဘော မကျ ကြ ဘူး အသင်း ရဲ့ ဘက် က official statement တော့ ထုတ် ထား ခဲ့ သေး တယ် ဒီတယ်မလားသူတို့အနေနဲ့ဒီဒီစုံစမ်းစစ်ဆေးမှုဟာဆိုလို့ရှိရင်အချက်လက်တွေကိုစုံစမ်းစစ်ဆေးတာကခီးရောက်နေပြီဖြစ်ကြောင်းအလုံး PCB ဖြစ်ကြောင်းเนาะမကြခင်မှာဆုံးဖြတ်ချက်ကို ဒီအတင်းကဘယ်လိုပြောလို့ဆိုတဲ့ခါကျတော့နာမည်ရတဲ့ပြည်သက်တွေရှိတယ်ဗျာဒီတယ်မလားသူတို့စီမှာဆိုလို့ရင်တော့ဒါ DB presentation တွေရောအများကြီးပဲအဲသူတို့အနေနဲ့ပေါ့နော်ဒါအစင်မပြေတော့ဘူးဒီကလပ်တဲ့တို့လုံးသူလို့ရှိရင်သူတို့ပြန်အားပေးတော့မှာအားပေးပြတော့မှာမဟုတ်ကြောင်းနေလို့ရှိရင်ချိုးပြည်သက်တွေကလည်းငါတို့အတင်းသားတွေလိုမျိုးပြန်လက်ခံပြီဆိုလို့ရှိရင်တော့အတင်းရဲ့ ဒီမှာဒီဆုံးပြချက်ကိုချမှတ်ပြီးတော့ official ကြီးညာပြီဆိုလို့ရှင်သူဘာကြောင့် Mason Greenwood ကိုပြန်ခေါ်ရတလဲဆိုတဲ့အရာကိုသူပြောရင်ချပြထားတဲ့ဗီဒီယိုလေးရိုက်ပြီးသားဒီတစ်ပတ်ကျွန်တော်တို့အစောပိုင်းစော်ရီပါလေဒီလမကတိုင်ခင်မှာသူအကြီးညာတော့မှာအဲ့ဒီဗီဒီယိုကလေးသူထုတ်လွှင့်တော့မှာပေါ့သို့တော်လည်းပဲ အသင်းရဲ့ဘက်ကလက်ရှိမှာဆိုလို့ရင် ကျွန်တော်တို့ဒီတာမန်အသင်းတင်းတင်းမဟုတ်ဘူးပဲတချို့ပရိသတ်တွေကကျတော့ဗျာတောင်းနေတောင်းတော့အမြင်မတူကြအောင်ဆိုတော့ကျွန်တော်အမြင်ကမှန်ပြီးတော့ဘရာသာတို့အမြင်မှားကြအောင်ကျွန်တော်ပြောမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကဒီလိုမျိုးဆုံးဖြတ်ချက်တွေဆိုတာမျိုးပဲကျွန်တော်အဓိကအားဖြင့်ပရိသတ်တော်တော်များကိုကျွန်တော်ကြီးလိုက်တဲ့အခါမှာဒီမေဆန်ဂရင်းနဲ့ပတ်သက်ပြီးတော့ပြန်လာစီစဉ်ရတဲ
ြောင်းကျွန်တော်တို့ကပြန်လူချင်းကြတာအားလုံးကပြောအမှန်တမ်းပြောရမယ်ဆိုလို့ချင်းပြန်လူချင်းတဲ့သူတွေရဲ့ဘက်ကကြည့်ရင်ပေါ့နော်သူတို့ကအဲ့လိုခြေသွမ်းမှုကြောင့်ပြန်လူချင်းကြတာဆိုတော့သူတို့ရဲ့ဘက်ကဖြစ်သွားပြီးတဲ့အမှုမှာဖြစ်သွားပြီးတဲ့အခက်ခန့်ကန်တာမှာတရားတာမတရားတာသူတို့မတွေးတော့အပြစ်ရှိတာမရှိတာသူတို့မမြင်ဘူးမတွေးတော့ဘူးပေါ့နော်ဒါကြောင့်ကျွန်တော် online body မှာလည်းကြားခဲ့ကြမြင်ခဲ့ကြရတာပဲပုံနေအတန်ဖိုင်နေဟုတ်တယ်မလားသူတို့အဲ့ဒါကြီးမတွေးတော့အာနော်တရားရုံးကတော့မှဒီအမှုကို drop လုပ်လိုက်ပြီဒီတယ်မှာမင်းတို့ကဘာဖြစ်နေကြသေးတာလဲဆိုတဲ့ပုံစံမျိုးပြနော်သူမိမကလည်းကလေးတောင်ရတော့မှမင်းတို့ကဘာဖြစ်ကြနေကြလဲဆိုတဲ့ပုံစံမျိုးတွေနဲ့နော်အဲ့လိုမျိုးတွေပါဆိုတော့ပြောချင်တာကကျွန်တော်တို့ Mission Green နေရာမှာလက်ရှိရုံးကန်နေရတဲ့တခြားကစားသမားတယောက်ဆိုလို့ရှိရင်ကျွန်တော်တို့မထင်ဘူးအဲ့လိုတွေပြန်ခေါ်ကြလိမ့်မယ်လို့ဆိုတော့ကျွန်တော်တို့ကဒီဟာကကစားသမားတယောက်ခြေသွမ်းကောင်းမကောင်းနေကျွန်တော်တို့ကတွေးလို့မရတော့ဘူးဒီကစားသမားဖြစ်သူကိုကျွန်တော်တို့ပြန်ခေါ်လိုက်မယ်ဆိုရင်အတင်းပေါ်မှာရိုက်ခတ်လာနိုင်တဲ့အခြေအနေတွေကိုကျွန်တော်တို့ကတွေးရတော့မှာManchester United team ဆိုတာကကျွန်တော်တို့ပြောမလို့ရှေ့မှာပြောလို့ပဲတာမန်တင်းတင်းမဟုတ်ဘူးဗျာ reputation အရင်ကောင်းတဲ့အတင်းမျိုးဟော reputation အရင်ကောင်းတယ်ပြီးလို့ရှိရင်ကျွန်တော်တို့ကတစ်ကမ္ဘာလုံးအင်္ဂလန်မာတွေမဟုတ်ဘူးသူတို့ Manchester မာတွေမဟုတ်ဘူးတစ်ကမ္ဘာလုံးနီးပါးမှာဘီလီယံနဲ့ချီတဲ့ fan တွေရှိတဲ့ကျန်တဲ့ပါလေးအတင်းမျိုးဆိုဒီနေရာမှာကျွန်တော်တို့ဒီနေပေါ့နော်အလုပ်လုပ်နေတွဲလုပ်နေရတဲ့ sponsor တွေတည်တယ်မလားနော်အများကြီးရှိတယ်ဆိုတော့ဟိုမကြိုက်တဲ့ပရိသတ်တွေကြိုက်တဲ့ပရိသတ်တွေဒီလိုမျိုးဆုံးဖြတ်ချက်ကိုအများကြီးရှိကြတယ်လူမျိုးဆိုတဲ့နေရာမှာကျွန်တော်တို့ကအဆုံးဖြတ်ချက်တစ်ခုကအားရိုက်ခတ်မှုကကြီးပါတယ်အခုဆိုလို့ချင်းကျွန်တော်တို့ကြည့် statement ပဲထုတ်ရသေးတာအကယ်လို့ green ကတကယ်ပြန်လာပြီဟေ့ဆိုလို့ချင်းဘယ်လောက်ဖြစ်မယ်ကျွန်တော်မသိဘူးဆိုတော့အသေးအနေနဲ့ပေါ့နော်ဒီ statement ထုတ်ခဲ့တာကလည်းကျွန်တော်ယူဆချက်ရဆိုလို့ချင်းတော့သူတို့တကယ်ဟောဖြစ်ဖို့ဆိုတာမျိုးတဲ့ပြည်သက်တည်းရဲ့ reaction ကိုတွေးကြည့်လို့ဒီလိုမျိုး statement ထုတ်ခဲ့တယ်လို့လည်းကျွန်တော်ယူဆရတယ်
ဒါကြောင့်ဘွန်နော်လောဒီမှာဆိုလို့ရှိရင် green နဲ့ပတ်သက်လို့ကဒီအတင်းရဲ့ဘက်ကပြန်မခေါ်တာကအကောင်ဆုံးဆုံးဖြတ်ချက်ဖြစ်လိမ့်မယ်လို့ကျွန်တော်ယူဆတယ်။အခုလက်ရှိကျွန်တော်တို့ကြည့်ပါလားပြန်တော့မခေါ်ရသေးဘူး။အဆုံးဒီ statement တွေထုတ်ယူမယ်ရှိသေးတယ်။ဘာဖြစ်ကြလဲဆိုတော့အကောင်လုံးကကျွန်တော်တို့ဆန့်ကျင်ကြတယ်တော်တော်များများနှီးပါကဆန့်ကျင်ကြတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ရှေ့ဆက်တော့မဖြစ်တော့ဘူးဟေ့နော် green အနေနဲ့ပြန်လည်းမရှိတော့ဘူးဆိုပြီးတော့ United ကိုပြန်လည်းမရှိတော့ဘူးဆိုပြီးတော့ယုံကြည်လာကြတဲ့သူတွေရှိတယ်။အဲ့ဒီတယ်မလားဒါမျိုးကြောင့်ပေါ့နော်ကျွန်တော်တို့ဒီမှာဆိုလို့ရှိရင် green ကအသင်းမှာပြန်ပြီးတော့မြင်ရဖို့တော့အချိန်တအားနှဲသွားပါပြီ။အရင်တော့ကတော့ပြန်ခေါ်ဖို့စီစဉ်ခဲ့ပြီးမြဲပရိသတ်တွေရဲ့အလိုမကျမှုတွေကြောင့်ကျွန်တော်တို့ဒီ online ပေါ်မှာအများကြီးပေါ့နော်ကျွန်တော်တို့ဒီဒီဆုံးဖြတ်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ online game မှုတွေပေါ့နော် online game မှုတွေကြောင့် green ကိုပြန်ခေါ်ဖို့ဆိုတဲ့ဆုံးဖြတ်ချက်ကိုကျွန်တော်တို့လက်ရှိမှာပြန်လည်ပြင်ဆင်ဆုံးဖြတ်ချက်ချပြီးတော့အငှားတွေပါတွေချဒါမျိုးအလူတွေပါတွေနဲ့လက်လွတ်အယောင်းတွေပါတွေထုတ်ရတော့မယ်အနေထားမျိုးပါနော်။ဆိုတော့အဲ့တော့ဒီတော့ပေါ့နော်ကျွန်တော်တို့ပြောတာကဒီတစ်ပတ်မှာ United နဲ့ပတ်သက်လို့တိတ်တရင်တွေကတည်ပြီးတော့เนาะတောက်လျှောက်ဆိုလို့ပိုင်ရှင်တရင်တွေရောเนาะကစားမားတွေကိုရောင်းချလို့မရတဲ့တရင်ကိုစုံနေတာပဲဒီတစ်ပတ်ကเนาะတိုင်ပတ်နေတာပဲအဲ့တော့ Mason Green နဲ့ပတ်သက်လို့ဆုံးဖြတ်ချက်ချတဲ့အခါမှာကျွန်တော်တို့ reputation ကောင်းတဲ့ Galatin တစ်ခုအနေနဲ့ဒါမျိုးပေါ့နော်ပြန်ပြီးတော့ခေါ်လိုက်မယ်ဆိုရင်တိုင်ပတ်သွားမယ်နေထားမျိုးကကြုံသွားနေတယ်အတင်းရဲ့ဘက်ကနောက်ပိုင်းကစားမားတွေကိုခေါ်ဖို့ကြိုးပမ်းတဲ့နေရာမှာpersonality မကောင်းတဲ့ကစားမားတွေကိုခေါ်ဖို့ကတအားပြင်ဆင်ရမယ်ဗျာဒါ Mason Green ကိုဒီလိုမျိုးဖြစ်ခဲ့လို့ပေါ့နော်ကျွန်တော်တို့ကတော့ story အပြည့်စုံကိုမသိဘူးပေါ့ဗျာကျွန်တော်တို့သိရတာကဗာလေ online ပေါ်မှာကြားရတဲ့ video file ဟို audio file တွေပုံနေမြင်ရတယ်ဒါတော့ပဲရှိတာပြီးလို့ရှိရင် Anthony Santos နဲ့ပတ်သက်ပြီးတော့လည်းလက်ရှိမှာဟို report တွေကပြန်ပြီးတော့ထွက်လာပြီဆိုတော့တကယ် United လိုမျိုး reputation ကောင်းတဲ့အသင်းမှာဒါမျိုးကြီးတွေဖြစ်နေတာကဒါကောင်းတဲ့လက္ခဏာမဟုတ်ဘူးဗျာခလုံးက Ryan Giggs တို့ပါတော့ပေါ့သိတယ်မလားဒါမျိုးကြီးတွေဖြစ်နေတယ်ဆိုတာမျိုးကကောင်းတဲ့လက္ခဏာမဟုတ်ဘူးပြီးလို့ရှင်ဟယ်ရီမကွိုင်းရတို့ပါတော့ဂရီမှာဆိုလို့ချင်းဟာမင်းတို့ငါ့ကိုမသိဘူးလားငါမန်ချက်စတာနဲ့တင်ရဲ့ကပတိန်ပဲပါညာဆိုပြီးတော့ပြက်တနာအကြီးအကျယ်တက်ခဲ့တာတွေကျွန်တော်ရှိရလေဗျာဟုတ်တယ်မလားဆိုတော့ဒါတွေကအသင်းရဲ့ကျွန်တော်တို့ဒီ reputation ကိုထိခိုက်တာပဲเนาะတစ်ကမ္ဘာလုံးဆိုင်ရာကျွန်တော်ဒီတိဆောက်ထားတဲ့ image ကလွယ်လွယ်ကူကူနဲ့ရခဲ့တာမဟုတ်ဘူးဒါတွေကိုဒီဘက်ကကစားမားတွေရဲ့လက်အောက်မှာပြန်လဲပြီးတော့ကျွန်တော်တို့အနေနဲ့ရုပ်ရော့ကုန်တာတွေကတိတ်ကောင်းတဲ့လက္ခဏာတော့မဟုတ်ဘူးဒါကြောင့်ကျွန်တော်တို့အနေနဲ့ကစားမားတွေနေနောက်ပိုင်းကစားမားတွေနေပေါ့เนาะအသင်းရဲ့ reputation ပြပြစီမဲ့အပြုမှုတွေကပြင်းပြင်းထန်ထန်ကျွန်တော်တို့ကအေးအေးယူမှရမှာဒီလိုမျိုးနဲ့ကျွန်တော်ဆက်သွားလို့မရဘူးပေါ့။အားကြောင့်လဲဆိုတော့ကျွန်တော်တို့ကတာမန်ကလတင်းတခုမဟုတ်ပါဘူး။နော်လူပေါင်းဘီလီယံနဲ့ချီကို inspire ဖြစ်စေခဲ့တဲ့ကျွန်တော်အသင်းတစ်သင်းပါ။လူပိုင်းဘီလီယံနဲ့ချီ supporting လုပ်နေတဲ့ကလတင်းတခုပါ။နော်ဒါကြောင့်လို့လွတ်တင်မှာဆိုလို့ချင်းကျွန်တော်တို့ violence နဲ့ပတ်သက်တဲ့ကိစ္စတွေကတိတ်ပြီးတော့ RB အမြောက်လုပ်လို့မရဘူးဗျာနော်။ဒါကြောင့်လို့လွတ်တင်မှာဆိုလို့ချင်းအသင်းရဲ့ဘက်က Mason Green နဲ့ပတ်သက်ပြီးတော့လက်ရှိမှာပြည်သက်တည်းရဲ့ဆန့်ကျင်မှုတွေကြောင့်ပြန်ခေါ်တော့မယ့်အနေအထားမျိုးမဟုတ်တော့ဘူးပေါ့နော်။ဒါကတော့ကောင်းတဲ့အဆုံးဖြတ်ချက်လို့ကျွန်တော်မြင်တယ်။မခေါ်ပြန်မခေါ်ဘူးဆိုလို့ကျွန်တော်ပြဿနာအများကြီးတက်လာစရာမရှိဘူး။ထားပါတော့ဟာအတင်းရဲ့လူစင်းမှာနော်ငါတို့မင်းတောက်မှမတောက်တာ။ Okay ဒါသလိုရင်နောက်နေ့ကျူးပန်းကြတာပေါ့။ဒါပဲရှိမှလေ။ဟုတ်တယ်မလား။ကျွန်တော်ကဒီလိုမျိုးပဲသွားရမှာပဲ။နော်တနည်းမဟုတ်တဲ့နေ့ကျွန်တော်ကျူးပန်းရမှာပဲ။ဒါပေမဲ့လို့ Mason Green ကိုပြန်ခေါ်လိုက်လို့ရှိရင်ပြဿနာတွေတက်လာမှာမျိုးအတင်းရဲ့ image ကျသွားမှာမျိုးလက်တွဲလှုပ်လှုပ်ချင်းတဲ့တိတယ်မလား။စပွန်ဆာတွေမရှိတော့မှာမျိုးဒါမျိုးတွေဆိုလို့ရှိရင်အတင်းကအရာကြီးတွေပြန်တိဆောက်ယူမှာမလွယ်ဘူး။ဒီမှာမလွယ်ကူပါအခုလည်းကြည့်ပြီးတဲ့ယာတီကကျွန်တော်တို့ Mason Green မပါဘဲနဲ့ဖြတ်သန်းပြီးသွားပြီဘာဖြစ်သွားလဲဘာမှမဖြစ်ဘူးအားမဖြစ်ဘူးဟုတ်တယ်မလားနော်ဒီယာတီမှာလည်း Mason Green မပါဘဲနဲ့ဖြတ်သန်းသွားဘာဖြစ်ဘာမှမဖြစ်ဘူးဟုတ်တယ်မလားဘာမှမဖြစ်ဘူးလေဘာလို့ကျွန်တော်တို့ကအားဖြစ်ဖို့ကြိုးပမ်းရမှာပဲအားနေတယ်ဆိုတဲ့နေရာတွေကိုအားဖြစ်ဖို့ကြိုးပမ်းရမှာပဲဒါနော်အဲ့လိုမျိုးအားဖြစ်မဲ့နေရာတွေကို Mason Green တယောက်နဲ့အားဖြစ်လုံနိုင်တာမဟုတ်ဘူးဗျာပြင်နာက Green ကိုတအားကြီးမုန်းတီးနေလို့ပြောတာတော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့အပြုမှုကျူးလွန်နေတဲ့အရာမျိုးကတရားရုံးကသာတည်တယ်မလားအပြစ်မရှိဘူးဘာညာနော်အမှုကို drop လုပ်ထားတယ်ဒီတက်တည်မလုံလောက်လို့ပါနာပြောထားပြီမဲ့လူပေါင်းတန်းနေချီတဲ့သူတွေမြင်ခဲ့ရကြားခဲ့ကြရတယ်ဆိုတော့ငြင်းလို့တော့မရဘူးဗျာ။အဲကြောင့်ပါနော်ကျွန်တော်တို့အဲ့အမှုကိစ္စတွေပဲတိတ်မသိပါဘူး။ပြောချင်တာကကျွန်တော်တို့အဲ့လိုမျိုး reputation ရှိတာတွေကစားမားတွေကိုအသင်းမှာပြန်ခေါ်မယ်ဆိုရင်ပြဿနာကအကြီးကြီးတက်မှာ။အခုဆိုလို့ရင်ဟောအသင်းမှာရှိတဲ့ဝန်တန်းတွေရဲ့ကြားထဲမှာကျွန်တော်အဲ့လိုမျိုးတွေပေါ့နော်။ကန့်ကွက်တာတွေကျွန်တော်ရှိနေကြတယ်ပြိသက်တွေကလည်းမလိုချင်ကြဘူး။အမှုတွေကျွန်တော်ဖြစ်လာကြပြီ။အဲကြောင့်ပါနော်ဒါအသင်းရဲ့ဘက်က Mason Green နဲ့ပတ်သက်ပြီးတော့အသင်းကိုပြန်ခေါ်မယ်ဆုံးဖြတ်ချက်ကိုလက်ရှိမှာပြန်လည်ပြင်ဆင်ပြီးတော့ချမှတ်ကြတဲ့အနေအထားမျိုးပါเนาะဆိုတော့ဒီကလို့ညီနေရောဒီအချိန်နေပတ်သက်ပြီးတော့ဘယ်လိုမြင်ကြလဲ comment လေးတွေမှာသွင်းနေကြပါအားလုံးကိုကျေးဇူးများတင်ပါတယ်ဆိုတော့ဒီညညကျွန်တော်တို့စပားနဲ့ပွေတင်တဲ့ watch လောင်းရှိပါတယ်ဒါအဲ့ဒီမှာပြန်ပြီးတော့တွေ့ကြဖို့မျှော်လင့်ပါတယ်ကြည့်ကြပါပြီတဲ့ညီကများအားလုံးကိုကျေးဇူးများတင်ပါတယ်